ยอกาเวทนาเตะเจ้ามาเนี่ยเตะสุดเลยเจ้ามาเนี่ยลูกเดียวลูกเดียวเจ็บไปเจ้ามาเนี่ยโจยานัดเดียวปูโซป้าตาโหเจ็บปูเจ็บมาหนักกาวัดเป่าตะกาจุ๊กสิวอยู่แล้วเนี่ยไอ้ตะไลใส่เหตุตุ้ยดิเนี่ยเจ็บปูโซมาเสียตายยอกาเวจับไปโอเคโอเคไปเจ้ามาเนี่ยเตะสุดเลยว่าพี่กาเวว่าวิธนาเดียวขอว่ารอจ้าเจ็บไป ไอ้หลอกไอ้ตะเมียวไปไม่ได้ไปไม่ได้หรอกเป็นไปบ้างเอาไปอยู่แล้วเป็นไปอยู่กว่าไม่ไปเอาเจริญยาได้เหรอที่ว่ากันโซ่ไม่ได้บอกโซ่ก็ได้บอกโซ่เว้ยไอ้หลอกที่ร้อยเนี่ยมาไม่ได้อันนี้เราเนี่ยเดียวไม่ใช่มาอีเลยเหรอยาได้เหรอยาได้
不重要，大同志。咱们提供的烟花，我要你，你有没有烟花？我让你要嘛，要如今，要嘛，这三个中路兵，我的性命要嘛的。听到，我怕你一旦离开大伙，一切嘛，俺都要用人家把打跑。但是我的烟花，现在还进得动吗？啊，你敢进没用，那边有肉啊。都有啊，但是你也说你家嘛，你有啊嘛，现在留的阿东嘛，阿古都留的，再不然就留的。哎呀，妈妈的，哎呀，妈妈的。古董嘛，你阿不懂，哎，老祖宗嘛，你从哪来？我两个古董，不差你毛啊！都要嘛，你天天在那游的，嘿，你当不下去。哎，大嘞！喏，到了这么高了。哎，大嘞，还大嘞，没有嘞，你还是公嘞，啊，没有嘞，跟我多少嘞，我大。哦，好个没，这种没有了。哦，没有嘞，大。我大白白多多白白了了，不要嘞，是过没，啊，没有嘞，跟我多少没嘞，我大。他妈，我大嘞，俺爷嘞给没，我大老大娘老娘跟俺奶奶阿妹没嘞，大爷。爷的那都嘛，不要的呀，大牛。大白肉嘛，没有喏，大嘞。OK 吧。大嘞，我小孩也留的留的嘞，我啥怕啥留的，没收来的留的哦。大嘞，俺们家好喏，大嘞。OK 吧，妹，妹，大头就能端了吗？不对劲，他娘嘞，也没有这个我占地，他娘嘛倒霉嘞，这个必定错的。对啊，俺拉面没有香味吧？啊，这个没有香嘛的，啊，他们把草地的没抹干净了。哎呀，我们现在搞到为搞木了把地来呀。对，他们木了还是怪苦，有些的，这路边怎么上来的？啊，上哪去的？
你还没看见我呢？都弄完了要我的要不要？那不弄我也木呢呀？啊，他妈！你先木呢了就，先叫了先上来啊！啊！先叫大孙，啊，他叫你来不来嘛？啊，小哥让我看护。见我呀！都看到哪里家了？没得嘛？ 那你这地皮就别脏了，哪里？哎呀！我今天没有用，又没有往回来，你啊！今天应该月薪就小高点了，没错。呀，还是没做三多久？这样是王姓吗？我的妈！我掉的，我没有光你家了啊！我都是看小马我们的。你别把这电话吧。 回头马路里，等下在里面摸。还不从家门口接进来呀？真的路吗？真的啥道理哇？嗯，那谁叫我们也找了嘛？找我吧，干么子有的哇？想买一条钱都不给，不得打我的。想买一条钱的话，右边的过来的哇？哎，你右边，除了不是包车，对手哪里？谁有的右边的哇？哎，你右边我干的，右边的谁比过来过？哎，哎，路右边表路的，马路里过来，想买一条钱都过过你家了，过过过。哎呀，过过有你不搞不？ 走吧，走你家老瓜！好八卦，马路你这句话嘞，有脸烂尾，那种那边的嘛哩，俺们说作业来开开，读书路没得了不？马路这条路对我影响哪里？没书来得路，没路马路，咱想俺家的，咱这边对我影响你家哪里瓜？你路你还没有嘛？想买一条钱了，家以前嘛也没过，努力没有过。他妈也别玩那瓜，想买一条钱了要钱，没被人拿了嘛？那忙着我说，外面人家进来。 是要买一条钱的话，别被拖了啊！哥，哎呦，这该我让我是阿妹瓜，啥毛都是阿龙毛瓜了。条钱多了，你们的来吧，这该没没钱用的。谁没那么多钱的表达了哥？条钱多了啊，业绩牛的，啥的瓜，但干啥嘛的，谁咋的的，咋的瓜？哦，八百皮皮瓜，条钱多了，六六点，马路要么是的，马路要的九十的瓜，多少年我要是都白瓜，马路要了两万三，等于开开的瓜，路走路没包的鸟。 ไปกันเชื่อตรงนั้นเลยยังไงเฮ้ยบ้าบ้าใจยังไม่ยูกาอุตาเย่ไม่ยูกาบูกาวเลยไม่เอาอาจจะนี่จะนี่จีนี่ได้เลยไม่หาเลยงาชาพาชาเจ้าเท้างาชินายงาเป็นเนี่ยไม่อากูโดเล่าดีไปเล่าหนึ่งเลยเนาะนี่วุ้นอะไรมาไม่เจ้าบูละวุ้นอะไรวุ้นอะไรเมื่อสุราบ้าบ้าอะไร ไม่รู้ไม่ได้สุราเลยไม่อคูเลยแต่เลยสันเดียวพามีตันเดียวตัวมิวน้ำบัวใจอารมณ์แบบไม่พยายามไม่ชีดยามไม่ตีเนี่ยโอ้ยไม่สาดใจที่เด็กพี่เนี่ยนะอืมไม่สาดใจที่สุดเช่นเดียวกัน ที่เขาเลี้ยงจะนี่จะนี่อากูดูเอาลูกเดนี่แต่มัวยังเลี้ยงลูกตัวเมียจะมาสู้สู้มาหนีได้ปะตัวอากูดูไปเลี้ยงกูดูไปเลี้ยงเสียเนี่ยป้ามาไม่สั่งเสียเปล่าจะไม่เสียเลี้ยงได้ซาตมีเจ้ากูจะสั่งลูกว่าไงที่เขาเลี้ยงอายุเลี้ยงนี่ลูกสู้มาหนีได้ปะเพราะเจ้าลูกเสียอะไร จะนี่จะนี่ประเดี๋ยวสักไรพยายามเลยเช็คหัวไรยัวเรียลูเรียวตัวลูกเสียนสยามอินเดียนั่นเสียนเปล่าเลยนี่ฮาแต่เอาเห็นเนี่ยเลยเสียนกูดูเลยเสียนลูกเสียนลูกยัวเรียลูเรียวสวยจังเลยอีบ้า
ဒီပါ မှာ ကျန်တော့ရဲ့ အမ နောက်ကို မပြောတော့ပါဘူး ကွယ် မပြောတော့ပါဘူး ဟဲ့ကလေး နေ ဖမ်းစရာရှိရာကို ဖမ်း တက်စရာရှိရာကို တက် ကုတုံလို့ ငင်းရဲဆို နင် လည်းမမြင်ဘူး ရှိ လည်းမရှိဘူး သူ ပြောတာလဲ ဘာမှ ယုံစရာမလို့ ဟုတ် ဟုတ်ကဲ့ဆရာမကြီး ကျွန်တော် ကောင်းပြီပါဦး ไม่ดีโคล่ามาคงเนี่ยตุ๊ดๆเวลาแล้วกว่าปลอกตัวไล่ชะนี่โหเวลาแล้วกว่าปลอกตัวโหชาเจนเลยปังชินผิดแต่ง้อเปียวมาจ่าบ่เลยขะเหมะก็เลยเปียกว่าปลอกลูกชะขะเหมะก็ขึ้นท้องเนี่ยออกมาอ๋อมาๆสึกก็เปลี่ยนเปียวซะง้อตะยอล้มอ้าโกก็ได้ดอจ้าแล้วซะนึกไม่ติดอูหรอกกว่าปลอกไม่สิ้นนี่เลยอ่ะจ้าขะเหมะตะมา ยกตัวเนี่ยนูบ่กูเปลี่ยนตุ้ยจริงงาโหยูยูติติสะสะปูโซป้าตาลูกจริงงาเยเปญญาเนี่ยนูบ่บะมาชื่อเลยซะฮะอลักกะปูดิบ่เป็ดไว้อยู่ช่ามาตุ้ยมาบ่เปียบ่ช่ากูโหเค้าเนี่ยทับไปอ่ะบ่ไปได้มั้ยเปียเออซะงาฉันเนี่ยกูจะเช็ดทอดซะไปช่าเนี่ยช่าแล้วเค้าเนี่ยบ่รู้จริงเลยကောင်းတော့ဘုမမရှိဘူးမင်းရလဲကွာအရင်မရှိဖျားမရှိဘူးငါဘာတွေများကံကောင်းဘာကံကောင်းပါလဲကိုသိန်းရွှေကွာကိုသိန်းရွှေယူလာတဲ့မင်းကတေဝါလုံးဝကြီးညိုသေးစားရေတော့ကျန်းတော့ကိုသိန်းရွှေဘာမှလည်းမလုပ်တော့တနေ့ကုန်တနေ့ကရွာရိုးကိုပေါ့လျှောက်ပြီးရက်တောက်နေယူမယ်အဲကိုသိန်းရွှေမူပြီးပြဿနာရှာရင်လဲဒေါ်ချန်းတော့ရဲ့အရှိန်နဲ့ကိုသိန်းရွှေဘူးမှမပြောဘူးအေးအဲ့ဒါတော့ဟုတ်တယ်ကွာ ย่ามาด้วยงาอู้อดูมายิไม่ใช่เอ้ยกวยอ่ะย่าเนาะงาอู้บ้งเลยตลอดมาล่ะอะล่ะงาแม้งมาจันโนอะเองยอมเว้ยงาแม้งมาจันโนอ่ะแลนำมันเนี่ยไล่บาเลยกัวใส่จันลูจันเยตู้ตอดาตอดาพี่เอ้ยสวยงาตู้เนี่ยไม่ชินเยกัวงาไอ้บัวเนี่ยชินปี้หาละตะเกเลุดาหมอเว้ยคุณกูได้ไง คนละว่ะกูเต็งชวยโหลไอ้เนี่ยหลูซี้นี่ควินน่ะโหฉันโนอ่ะอ่อมตึกไป
တင်းကြီးရဲ့ဖေးသွားနေတယ်ာငါအရင်မူပြီးအိပ်ပြောနေတာတိတော့မသိဘူးလေငါမိမထွန်းလာထွက်လာပြီဆိုရဲတပည့်ဝဲစီးတယ်ကြောက်ဆရာကြီးကျွန်တော်မရှင်းတော့ဘူးမင်းဦးမယ်ဗျာဒေါ်ရန်တော့ကသူ့စီလာတဲ့ဝေဒနာရှင်နေလေပြီးတော့သူ့စိတ်ထဲချင်လို့ပြောလိုက်လို့ရှိရင်တို့လည်းနေဖြစ်တာငါမိမဂျန်တော်ရဲ့အမျိုးကြီးဟာအကြီးကြီးကြီးပါသူအလုပ်တစ်ခုလုပ်တော့မယ်ဆိုရင်အဲ့အယိုးပြအိုးကြီးကိုကိုင်းပြီးတော့တိုက်တယ်နေဟာအဲတခါတည်းကြာတော့လေကွာတရားတဲ့ဘဘူးမှမရှိပဲနဲ့အယူကြီးလိုပြောနေတာအဲ့ဒီအချိန်ဆိုရင်ငါသူ့နာတော့မကပ်ရဘူးဟာကိုသိန်းရွှေကြီးရတယ်ဗျာကျွန်တော်ပြောပြမယ်သူ့ဟာသူဘာပဲလုပ်လို့လှုပ်ပေးထားလိုက်ကိုသိန်းရွှေကြီးရတယ်ဘာမှမလုပ်ရပဲကောင်းကောင်းတောက်ရတယ်ကောင်းကောင်းစားလှုပ်ပေးထားလားအေးအဲ့ဒါကြောင့်မို့လဲဒီလောက်ဆိုးသွမ်းနေတဲ့ဂျန်တို့သီးခံပြီးငါပေါင်းနေတာပေါ့ကွာလူမှုဆိုရင်ရွာတွေကလူမိုက်တွေငါ့ကိုဓာတ်နဲ့ခုံလို့ခေါင်းပြတ်သေးတာကြာပြီကဲတောက်ဆောင်ပါကွာမင်းရလဲလောကကြီးကလူတိုင်းလူတိုင်းမှာအတ္တဆိုတာရှိတယ်ကိုယ်အတွက်ကိုရှာမယ်ကိုယောက်ျားအတွက်ရှာမယ်ကိုမိန်းမအတွက်ရှာမယ်ကိုသားသမီးအတွက်ရှာအတ္တဆိုတာရှိတဲ့လေအနတ္တဆိုတာမရှိဘူးအနတ္တလို့ပြောနေတဲ့လူတွေဟာမှားနေတာသီလစောက်တယ်ဒါနပြုတယ်ဆိုတာအချိန်ကုန်တယ်ငွေကုန်တယ်ဘာအဓိပ္ပာယ်မှမရှိဘူးနံဘဝဆိုတာလည်းမရှိဘူးဆရာကျုပ်မသိလို့တခုတော့ပြီးတယ်ကျုပ်လို့အမဲလိုက်တာဟုတ်တယ်တချို့လူတွေကအကုသို့အလုပ်လို့ပြောတယ်အဲ့ဟုတ်လားမဟုတ်ဘူးအဲ့ဒါမသိတဲ့လူတွေပြောတာတလိပ်ဆန်းဆိုတာနင်တက်ရင်လဲသိမှာပဲနင်မတက်ရင်လဲတနည်းကျသူ့ဟာသိမှာပဲသက်ဆရာရှိတာသက်ဘာအကုသို့မှာကြည့်ဆရာမကြီးဟာဆရာမကြီးပြောမှာပဲရှင်းရှင်းလင်းလင်းကျုပ်သဘောပေါက်တော့ကျေးဇူးတင်လိုက်တာဗျာလောကကြီးမှာကောင်းတာပဲလှုပ်လှုပ်မကောင်းတာပဲလှုပ်လှုပ်လူကောင်းပဲဖြစ်ဖြစ်လူမိုက်ပဲဖြစ်ဖြစ်တမိကြိုင်ညီကြီးတွေကိုတွားပါပဲအေးအဲ့ဒါခန္ဓာချုပ်တာဘဝချုပ်တာเจ้าไม้ดาซูวิตโตงเยบีโตนับบีโตซอตะเกยสิล่ะไม่สิบูงเยบีโตนับบีโตซอล่ะมีมีบูโลมีบูเอองาแลไม่มีนี่แลไม่มีบูงาแลไม่มีบูซอตะเกยไม่สิบูดาซูจนงาตัดลงพี่รอเต็มมือวันจองเนี่ยเตงเยบีหยอดโตမရောက်ဘူးနေဝန်းစာကိုနေရှာစားဖမ်းစရာရှိတဲ့ငါ့ကိုဖမ်းစရာရှိတဲ့ဟာတက်ဘာငရဲပြီမှမရောက်ဘူးမိုက်ဘူးကြောက်ညရွာသူရွာသားအားလုံးကိုကျုပ်ပြောမယ်တရွာလုံးစီးပွားတိုးတက်ဖို့လက်လာဘက်ဝင်ဖို့တလေးဆန်ရဲ့လေချောင်းသွေးနဲ့ရစ်ပူစော်ဟာThank you.
ုက္ခတွေရောက်ကုန်တော့မှာပဲဒီရစ်ပူဇော်ရဲဆိုတာလေတို့ဗုဒ္ဓဘာသာတွေရဲ့ဓလိထုံးစံမဟုတ်ဘူးသူတစ်ပါးရဲ့အသက်ကိုတတ်တယ်ဆိုတာတို့ဖျားလဲမကြိုက်ဘူးနတ်တွေလဲမကြိုက်ပါဘူးဟိုးအနော်ယထာမင်းလက်ထက်တည်းရလေအကြီးကြီးတွေရစ်ပူဇော်တဲ့ဓလိထုံးစံကိုဖျက်ဆီးခဲ့တာသားရဲ့မှချမ်းတော်တယောက်ကလေဘာတွေရှောက်လုံးတွေလဲမသိပါဘူးကွယ်ဒလို့ဆိုတော့မေဒီဘာမှာတော့ကျွန်တော်ကလက်ညှိုးညွှန်ရရေဖြစ်နေတယ်လေတရွာလုံးကသူ့ကိုပဲအားကိုးနေကြတာပေါ့အားကိုးမှာပေါ့သားရဲ့တရွာလုံးကအသိဉာဏ်ဗဟုသုတနဲ့ပါကြတာကိုသားရဲ့ပြီးတော့ကောင်းကောင်းမွန်မွန်တရားညွှန်ပြမဲ့တရားဟောမဲ့တန်ဃာတော်ကလည်းမရှိဘူးလေသားရဲ့မကျန်းတော်ရဲ့လောရတရားတော့မရိုးသားတော့ဘူးနော်သားရိုးသားတဲ့ဗဟုသုတနဲ့ပါတဲ့အသိဉာဏ်နဲ့တဲ့ရွာသူရွာသားတွေကိုလေမိစ္ဆာဒိဋ္ဌိအယူဝါဒတွေရိုက်သွင်းပေးနေတာသားရဲ့ဒါဆိုရင်လေဒီမိမိုက်ဒီရွာမှာနေလို့မရအောင်ကျွန်တော်ရိုက်ထုတ်လိုက်မယ်မေယာဟဲ့သားလေးအဲ့လိုကြမ်းကြမ်းတမ်းတမ်းကြီးမလုပ်ရဘူးလေသားရဲ့အမေတို့ရဲ့ဂေါရမမြတ်စွာဘုရားကလေအရာရာအားလုံးကိုမေတ္တာနဲ့အနိုင်ယူခဲ့တာလေသားရဲ့ဒီမိမိုက်ကိုမေတ္တာကိုထားလို့ရပါမလားမေယမေတ္တာတရားဆိုတာမိတ်ဆွေရဲ့ရန်သူရဲ့မခွဲခြားရဘူးသားရဲ့တပြင်းညီထားတာတလောက်မကောင်းတာလုပ်တယ်မိမိုက်ကြီးကဒီဘွားမှာသူ့ရဲ့အယူဝါဒတွေကျွတ်ကောကျွတ်ပါမလားအမေ။ဟောသားရဲ့တရားတို့တရားရက်တွေကိုဖောက်ပေးမဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များနဲ့တွေ့ရင်ကျွတ်တော်မှာပါ။ဘာပြောလဲ။တော်ကျင်လို့အရာရာအရာရာကိုအလုပ်ကိုလုပ်ပြီးကျုပ်ရစ်ပူစောတော့ဘိုးရပါနဲ့ဟာလားဟုတ်ပါရဲ့ဆရာမကြီးတမတ်ကိုလည်းနားနဲ့ဆက်ဆက်ကြားခဲ့ရတာပါချောချင်းနုတော်ချင်းနုငါရဲ့အယူဝါဒတွေနောက်ချင်းစူးနေခဲ့ချောချင်းနုဒီရွာမှာကြာကြာထားလို့ဖြစ်တော့ချောချင်းနုရှင်းပြမှာဖြစ်တော့我收费你都是要睡到十六我都会把杯飘飘可有三下没有这样十倍多了这个这个刷都刷大的阿龙隔壁啊什么这个会打死你不过我想你怎么有点去吧多见路多见路前路过夜的时候被找到别心看တော်ကြည်နူးကစေတနာနဲ့ပြောတာကျုပ်ဒီစဘာပေါ်စားမလို့ခင်ငါဝတီတီဖုန်ကြီးဝတ်ဖူးဖြစ်နေကျူကတက်တလုံးဝတ်ချင်နောက်ပိုင်းမိသားစုစားဝတ်နေကြအောင်ဖုန်ကြီးလူထွက်ပြီးတော့စဘာပေါ်စားပြန်လုပ်နေတာကျုပ်တို့ရဲ့ဂေါရမမြတ်စွာဘုရားရှင်ဟာသစ္စာလေးပါးမြတ်တရားကိုတည်ဖို့အတွက်လေးတင်ချင်တဲ့ကဘာတသိန်းချစ်ချင်ခဲ့ရတော့ကမှာဗုဒ္ဓလောက်မြတ်တဲ့ပုဂ္ဂိုလ်ဆိုတာမရှိပါဘူးကွာကိုမြောင်ခင်ဗျားစဘာပွဲစားလုံးပါလားတရားဟောတဲ့ပုဂ္ဂိုလ်လုံးပါလားကိုလာဟာတရားမဟုတ်ပါဘူးကွာကျုပ်ကတာနာကွင်လူမျိုးပြောက်မှာဆိုစင်နာနဲ့ပြောတာဟိုးကျုပ်ကတော့ဘာမှမသိဘူးဆရာမဒေါ်ချန်းတော်ကိုပဲသိတယ်တရားလုံးကသူ့ကိုအားကိုးနေရတာလေရက်တွေပဲမှတ်လားဒီမှာဘေးဒင်းယာယီလေးမင်းကြီးလေးသူ့ကိုသွားမေးရတယ်ခလေးတွေလူကြီးတွေမမမကြမ်းဖြစ်ရင်လေသူကစီးမိတို့နဲ့ကုပေးတယ်ဆရာမတော်ချမ်းတော့အရင်တကိုးကြည့်တာနော်ဟာမနှံ့သူတကိုးကြည့်တာမဟုတ်ဘူးသူတကိုးကြည့်တာမဟုတ်ဘူးသူကအောင်လန်းပညာနဲ့ကုပေးနေတာကျုပ်ကတော့အဲ့ပညာလုံးဝထင်မကြည့်ဘူးဗျာတော်ပါတော့ကိုများမောင်ရေတယောက်နဲ့တယောက်စကနိုင်လူပြောနေရန်ဖြစ်ရုံပဲရှိမယ်
Kau mian mau lala, sebab aku kisah mau dah. Jodoh lihat tu deh sebab ni, kau lom kau mian mau jauh eh, kau mian mau berzi bim le. Bap zi deh bim aku kubelah eh, cukup ni jim sabo. Oh, mulu jenah cukup dua bim no, cukup dua jauh mah. Tak kuda si. Lalu kuda deh sura, tama adi wajah bodoh eh, kiri di bintis asih buih jie. Sejauh aku mian mau ya, jodoh benda kiri mesti siapa. Kau mah, ah kubelah. Cukup jual dulu, sahaja kau lah. Kau apa ya? Siapa yang kerja di kau ini selalu? Cuma lari dah asy, cuma apa yang kau ini asy juga ni? Tahu apa? Si? Tahu jenuh ya, cinta aku tuh habis terbiar di sini. 是，昨天就吃了嘛，我表妹塞给俺们，我表妹塞的，没有塞给我。我表妹嘛，他们不比少偷塞呀。我不晓得我三妹昨天老爷，昨天你那三妹也给他们。我带路了多少遍，多塞开嘛哦。我表妹他们不比少偷塞，这钱开的，昨天就变回他们。 哎，哥，那多少人呢？ 哎，老乡，你们这五张，我给你推给他。你都搞没？都搞没？大爷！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 大爷
ดอจีนูตาปูติโลซุบ่ล่ะครับหุบดิไอ้นี่ซาบูยูตาเลยมาขึ้นมานี่ดอจีนูเนี่ยฉันท้ามาอเปียวบีก็ทําไมกัดไปซุบทุ่งใส่กันเลยด้วยเนี่ยถ้าซุยดอจันโนเนี่ยเล็จแม่ขึ้นอ่าชิยะเลยมาขึ้นไหนนะตัวหาดูกันซุโลปูติบิแล้วเตราเลยดอจันโนน่ะบ่าใส่โลห่อใส่หน้าโหมไม่มาดอจันโนเนี่ยดอจีนูอ่ะเตรามาบู ยินเลยชิสไซไลท์ได้ปัญญาเด็ดตาจี้อ่ะล่ะดอจันโนปัญญาเนี่ยเลิกดาไว้นี่กูล่ะเค้าเนี่ยรู้เปล่าเลยดอจันโนสุดแล้วไม่มาจุ๊บใส่เหมือนซะเนาะทุกปัญญาบลาตัดเลยจุ๊บตีจินอลองซ่าเราถัดละขึ้นเลยเปียฮึสภาพวยซากูเนี่ยมาชิยะจ๋าเนี่ยนี่ทุกข์ยောက်ขึ้นมีเนี่ยดูดิฮึอันน่ะ ดุขะยောက်ฉินยောက်ซีล่ะใช่มั้ยอซวยนั้นนี่ออกแลปัญญาฤดูจุ๊บอยู่จีแล้วไม่ใช่อะเท่นั้นไม่จีอยู่ล่ะโกล่ะขึ้นน่ะเองเค้าเนี่ยรู้เปล่าเลยดอจันดอสุดแล้วไม่มาจุ๊บดิจุ๊บจิเก้กูไม่เอาหรอกเค้าเนี่ยไอ้หลอกก็กล้วยจินเลยสุยดอจันดอสิโจ๊บปุ๊บไปมั้ยโหล่ะ เนี่ยเหมือนเนี่ยร้องซ้อนลงมาเลยสิหุบดอจันโดอ่ะดีอยู่มานั่นแหละจ้ะดอจันโดเนี่ยปัญญาเราซ้อนได้สิว่าติจิจุบลองซ้อนลงจิเนี่ยงัดปัญญาไม่ยุ่งจริงหรอกเราซ้อก็ล่ะซ้อก็จุบกับมารูโอตตาปาตาเนี่ยกั่นกั่นจู้จู้ แต่เนี่ยเอาได้ชมนับปีเกยปีชีเลยสรุปชมถ้าอย่างนี้ยิบปูโซมาสีวาเต็มแล้วล่ะว่าชิมเลยสรุปจุดลงว่าไม่ชมชมจริงแล้วไม่ชมเท่นแล้วไม่จริงที่มาโดนจ้าโดขมิ้นปัญญาเนี่ยส่วนที่ไปยอมไม่มีเนี่ยง่ายอายุวาเราเลยสั่นจริงง่ายเลยแตกไข่ ง่ายอายุวาเราเนี่ยเกิดดีเนาะเอ๊ะมาดูจ้าดอกเขามีดีแล้วจ้าแกเต็มสิ่งตะโกสิ่งผิดนี่เลยส่วนเองเจ้ากูนี่จริงหน้าจริงฉันเอาชัดๆไปสั่งจ้าดูเลย你也不是把我背他上，你老子不是看弄你，你都看不了去，你妈想你不看见就到哪了？就把那，就从我穿不穿呢？就脾气恼，他们家容不下呢，机关把他们修，就你，哈哈哈哈哈哈，让谁来搞？ 你好，你好，哎。
ไอ้สัตว์มา สบ้าบ่เสียนจุติงวีลาไปเลยเว้ยตาเลยตากูไม่มองเลยฮะโหล่ะเค้าเนี่ยเลยอ่ะถอดแต่สบ้าดิกูไม่ยอมอ่ะกูเนี่ยตั้วยอมลงอ่ะတော့เสียนวีถั่วต้องซะเปลี่ยนอยู่อ่ะเนาะหึไส้จ่าว่ะไม่มองอ่ะงารู้อ่ะบูโซเปียวไม่ตีได้บ่กูไม่มองเลยงารู้อ่ะงวยลุนลุนี้เสียจูทุบตาดิงารู้อ่ะจี้สุไม่กันตัดบ่กูมันนายเอ้จุกก็อะลุตัวเนี่ยเปล่าบ่ะเนี่ยกูไม่มองเค้าไม่ยอมเลย ခင်ဗျားမယုံရင်လေခင်ဗျားကစာချုပ်ပိုင်းကျုပ်လက်မထိုးပေးမယ်လေဟုတ်လားစာချုပ်ချုပ်ထီတော့မလို့သေးပါဘူးဗျာဒီမှာစာချုပ်ထဲနှုတ်တည်းကပူကြီးကြီးစာချုပ်ချုပ်ကြီးဂရိပြည့်တဲ့လူကအများကြီးပဲကဲဒါဆိုရင်ကျုပ်တို့စဘာဘလော့ဆေးရန်ချပေးမယ်ကိုလာတို့ကျုပ်စဘာဘဆေးရန်ဝယ်၃သိန်းချပေးတယ်ဒီမှာလည်းကဘုရားပါဘယ်ဘာလို့လဲပြောကတိမဖြစ်ပါဘူးလေဘာလို့လဲဖြစ်တယ်စဘာဘကလည်းပြော
你不要我命啊！我不要忙。你看，哎，你把这下鸡毛不要，哎，你把包里拿不进。啊，不拿，我鸡毛，那你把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 鸡毛
စီဖြစ်အောင်လုပ်လိုက်တာမကျန်းတော့ဘူးပြာဆုံးတတ်တာနော်ဟာကျုပ်တတိယကျုပ်ကိုစဘာဘုတ်ကျူတူကြီးပြေးလိုက်တာညာတတိယငွေနဲ့ပတ်သက်တိုင်းမရဘူးညာဘောသားဘောကပြုတ်ပြီးချင်းမတ်တော့ပါညာကိုမြောက်ပါခင်များကလေတို့ကျန်းတော့နဲ့မှာလုံးစားသွားလို့တော့ကျန်းတော့ရွာထဲမှာရှိတဲ့အိမ်တိုင်းအိမ်တိုင်းကိုရစ်ပူစရမယ်လို့ပြောနေပါတယ်ရွာလူကြီး။အဲ့ဒါလုတ်ကင်မလုတ်တဲ့ရွာလူကြီးကိုခေါ်ပြီးတိုင်ပင်တာပါ။ဒီကိစ္စယုံကြည်ကိုးကွယ်မှုနဲ့ဆိုင်နေတယ်ဗျ။ကျုပ်အနေနဲ့ကတော့ရစ်ပူစော်ပဲလုတ်ပါမလုတ်ပါနဲ့လို့အမိန့်ပေးလို့မရဘူး။မဇ္ဇပေရဲ့သဘောဆန္ဒဟော။ဩကျုပ်ကတော့သူများအတက်တက်တယ်လို့ဘယ်လုတ်ချင်မှမလဲတော့။မလုတ်ချင်လည်းမလုတ်နိုင်ဘူးဗျာ။လူလုံးလည်းမဖြစ်သေးဘူးရွာလူကြီးရဲ့ဒေါ်ချန်းတော့ကိုကျမတို့ကကြောက်နေရတယ်လေရွာထဲကဒေါ်ချင်းတို့သားလေးတည်သွားတာဒေါ်ချန်းတော့ရဲ့ပျော်ကမကင်းဘူးလို့ရွာထဲမှာပြောနေကြတယ်ရွာလူကြီးရဲ့စဘာပွဲစားမြတ်မောင်ရဲ့စဘာဝယ်မဲ့ပတ်စံနေဦးလေဟ
ကျွေးပကံစည်းတွေဖြစ်အောင်မချန်တော့လှုပ်လိုက်တယ်လို့ကြားတယ်ဟုတ်လားဟိုဒေါ်ချန်တော့ကလေသူ့ကိုမကိုးခွယ်တဲ့ရွာတောင်ပိုင်းကကိုရွှေအိမ်ကိုခောက်ဆွဲကြော်တွေစားဖို့ဆိုပြီးတော့သူ့တပည့်ဒေါ်စိုးပင်ကိုတွက်ဖို့ခိုင်းလိုက်တယ်အဲ့ဒါကိုရွှေရလဲလေမတင်ငါလို့ဆိုပြီး तू မစားဘဲနဲ့သူ့အိမ်ကခွေးကိုချကျွေးလိုက်တာအဲ့ဒီခွေးကြီးသေးပါလေရောလားကျမတင်ရတော့လေအဲ့ဒီခောက်ဆွဲကြော်ထဲမှာဒေါ်ချန်တော့ကအပင်းနေထိထားတယ်လို့ထင်တယ်မချန်တော့တော်ကြောက်เสียကောင်းပါလားမချန်တော့ကိုဒီတိုင်းလွတ်ထားရင်တရားလုံးဒုက္ခရောက်ကုန်နေမယ်ဟာလူကြီးရွာလေးကအိမ်တိုင်းအိမ်တိုင်းရင်းနှက်ပူဇော်ဖို့ကျုပ်ကိုဘာလို့ဖြေနေမလဲဒီကိစ္စကျုပ်တယောက်တည်းသဘောဆန္ဒနဲ့ဖြေပေးလို့မရပါဘူးမကျွန်တော်ရင်းနှက်ပူဇော်ပွဲလုပ်ရင်တရွာလုံးအရှင်နဲ့မတူပဲနဲ့ပြောင်းလဲသွားမှာလို့ဒါရှေးရှေးကဒိဋ္ဌိဆရာကြီးတွေအကြီးကြီးတွေရဲ့နေပဲစိတ်ရှိရှိထားပြီးသိခံပြီးပါမှာကျွန်တော်ကျုပ်စိတ်မရှိနိုင်ရင်းနဲ့မပူဇော်တဲ့အိမ်ကရင်းနဲ့မင်းရဲ့တန်ခတ်ခြင်းကိုခံရလိမ့်မယ်ရိုးရပြက်လို့ရှင်ကျင်းစာသိမ့်လိမ့်မယ်အိုက်ကြမှာကျုပ်မကဲနိုင်ဘူးနော不是嘛我的地方有东西这老小娘老小贝老小贝是什么来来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 ဘူးစင်မှာဘူးဒီသုံးလို့ရှိတာတက္ကသိုလ်ကြောက်အဲ့ဒါဘယ်သူယူလဲရှင်သိတယ်တမန်တော်ကျမမသိဘူးဆရာမကြီးဘူးဆရာမကြီးယောက်ျားများစားနေလားမသိသူ့ကိုမကြည့်ပါလားမဖြစ်ဘူးကျုပ်ယောက်ျားအလုတ်ကိုလက်တော်တင်းအောင်လှုပ်ချင်တဲ့သူမဟုတ်ဘူးတနေ့ကုန်ရွာထဲကိုရှောက်ပြီးရက်လေတောက်နေတယ်သူချက်စားမှန်ကျင်ဆရာမကြီးဘာရေဖဲသမားဆိုရလို့ဥစုပါလေမင်းလက်တလို့ဘူးဒီတွေပါရင်တွေ့ဝင်ခူးတတ်တယ်ကြက်တွေပဲတွေလည်းခိုးဆက်တတ်တယ်ဆရာမကြီးကျုပ်ရှင်နဲ့ကြက်တွေနဲ့ကျုပ်ချင်အပင်တွေကအသေးတွေကိုခိုးစားတဲ့သကိုးတွေသူငါ့လူThank you.
တော်ဆုံးပြီရှေ့ဆက်မယ်ကျုပ်ချင်ရောအသေးအနံအစားတော့ကျုပ်ရဲ့ပညာနဲ့အပင်ထဲထားတယ်ရှင်မစားမိစေနဲ့တော့ဟုတ်ကဲ့ပါရှင်ဒီကိစ္စကိုဘယ်တော့မှမသိစေမသိစေတော့ဆက်မယ်ကြီးတော့လုပ်ချင်ရှင်လို့ငါချင်နေကအသေးအနှံနေနဲ့တလိမ့်ဆန်နေလို့လာခိုးရတဲ့လူခိုးကြည့်အကုန်လုံးသွေးအံ့သေးစေရမယ်ဟာရဲ့ရဲ့ကျော်လက်ဖက်ကုန်းရဆက်လိုက်ဟာဒီအရေးလေးကွာငါမင်းကငါတောက်ဖို့အတွက်ဆင်းသက်ပြင်ထားတယ်လူတွေတော့ရမ်းမရည်ကြင်ရမကြိုက်လားတော့ပဲရောက်နေတာလေကွာ။ဟာ?အရှက်တော်နေလား?ဟုတ်တယ်လေ။ဒီညဝဲကငါတော့ဖို့ပြင်ထားတာမဟုတ်ဘူး။ဟာ။ဘယ်လိုဟောမှာလဲ။ဒီအရှက်ကရှက်တော်ဖို့ပြင်ထားတာမဟုတ်တာ။လေမင်းအကြီးလာနောက်နေပြန်ပြီကွာ။ဒီအိမ်မှာမင်းနဲ့ငါနဲ့နှစ်ယောက်ထဲနေတာ။အရှက်တော်တဲ့လူတို့တို့ငါတယောက်ပဲရှိတယ်။ဟော။မပြင်းထားတဲ့ကျွန်တော်ငါတော့တာကွာဘာဖြစ်လဲတော်ပြီတော်ပြီဘာဖြစ်လို့လဲကျွန်တော်ဘာတော့မှာလဲရှင်အခုတော့နေတယ်အရှင်ဝိုင်းနေမှာကျွန်မပြင်းရတယ်ကျွန်မပြင်းနေချင်တော့မင်းမဟုတ်အသေးသက်နေရဟမ်ကိုဒါရှင်မဟုတ်ကျမရှင်အသေးသက်တာမဟုတ်ဘူးကျမချန်နေဟုတ်ချက်တည်းအသေးအနံနေလာခိုးတဲ့တက်ခိုးတွေစောင်းလို့ကျုပ်ကဒီအယောဝဲအပင်းနဲ့ချက်ပြီးပြေးထားတာကျွန်တော်ဒီတော့ဆိုရကျူမပြောတော့ကွာကျူပြောအောင်ရှင်ကတနေ့ကောင်မူးရှူနေတာအေးတက်တယ်လို့မှမရှိဟာဟောမွေးရတော့မောင်ရွေးလို့ပူလာဘူးဟောဟောကိုဒါကြီးရတော့လို့ပေါ့ပြန်မဟာဟာဟာကောင်ရောကောင်ဟိုးဟိုးရေပူရေဆိုမောင်တို့就不哭了吧，就不哭了吧，就不哭了吧。
就是我刚好不得水，就是我得水就能流开了，好吧？就吃牛，对，那里，得水就能就不变这个了。 先生们，就要交，现在嘛，扭脱了，小孩呀，不多么没底子呢，好干吧？一路包家给，是，特别有，就要抓那只猪，你也不要变。我包家子也包什么呀？ 我这样留的就要交，没有事。就眼前这笔银毛啊，心大，谁骗？好，好给吧，给他们三万。 我没事，我没事。好点了。你有啊？前面没有呢，好啊。啊，都记得做没有呢，要。现在这么讲，一边做一边看嘛，对吧？啊，没呢，多少没有呢，这里有啊，高速的，多少嘛都没嘛事，天天接呢。啊，好多，还有个哪个？美女，多高了呢，对不对？ 等下，老娘，你别来不便了。哎呀，老弟，这牛嘞，大一仗要讲话呢。哎呀，老弟，这牛，这谁叫啊？这玩意儿？ 我弄。 郭登水，你要过来，没比来那边米，这家一百比得了嘛呗？那撇得吧，我都会，我比点了嘛吧？郭登水，郭登水，郭登水，啊，这都没来了呗，都垮了呗。就我来了，都不可能，我们来，我不可能没得。就我来，哪个都不要了，过了，啊，我比点我嘛呗。郭登水，都垮了呗。
ยวาลูจีอ่ะจ้องเองโกไรโกจ้ายောက်ลาราซอบาเกษาสิโลเกษาတော့มาจันนะโจจากูตึ้งชวยเกษาล่ะกูตึ้งชวยบาพี่โลเลยกูตึ้งชวยอ่ะญาญญ์มูอยู่ยวาเนี่ยมาชอกเลยนี่แหละเปียวโลดาเมยวาลูจีเฮกูตึ้งชวยอ่ะอเมยแท้อะยัดตอกไปยวาเนี่ยชอกตัวนี่จาเว้ยเยจี้ขွင့်เสร็จลุบไปลาเมเนี่ยดีกูตึ้งชวยมูนี่โลลาได้น่ะมุก ทูซั้นน่ะก็ยัวเรไอ้หลูนี่เนี่ยตุ้ยไปแล้วกูตึ้งชวยสกาเปียวไว้เนี่ยเปี่ยวๆตัวเลยเปียวเลยเออมาจันโนบาดีเนี่ยอสิมันปิดหลุดทางนี่ตีจันโนอ๋อนอกพี่รอยัวเรไอ้หลูนี่แหละอธิตละมันจะมาซูโลว่ะอ๋อดาล่ะกูตึ้งชวยอ่ะอเมยแท้อะยัดมูบียัวเรชอกตัวนี่จ้าสัวยัวหลูจีแหละติ่ยตาเนี่ย กูเต้นชวนเนี่ยจะมาสกามีอะไรกูเต้นชวนจะมาเอ็นบ่เนี่ยหนีช้าเลยจ้ามาจันโนยเนี่ยเนี่ยเนี่ยเอาไปที่ขามาบ่ดีเว้ยจะมากูจะเปียจะเลยส่วนนี้ลูกจ้าลูกก็มาเนี่ยจะมาอย่าลูกจีตุ่นยาเอ็นเนี่ยเหี้ยวุ่นพี่เราไม่ป่าบ้านเนี่ยกูเลิกกูเลิกจุกกับอย่าลูกจีที่เอาเนี่ยสีน่าเนี่ยพี่ว่าเราจะขาดที่ลูกสกาเลยเปียวเหมือนส่วนจุกฉันเราไม่รักเนี่ย กูเต้นชวยอะไรก็สิบวันวันนี้ฉันตัวเองมาละกูเต้นชวยน้าจีนมาเหยียดยัวเรียกดูมาตีเอาบ่ กูเต้นชวยยัวเรียกชอบนะมาตาเต้นชวย现在就来把我掐断你手，是这股上校长的气得人。你把人家那个大兵，现在就叫你，叫不叫？别别别，我听见。我叫吧。 就钱的嘛，你有啥？是没有，多少钱没有？就钱的嘛，给你。我就差个五万，那我今年就是包个六万，加多少？没多啊，是这样的，白五万没多啊。 问你就开杀了，傲然自然，哎，就这么一位。
ดอจันโนยอย่าปูตึ้งอยู่เนี่ยญาญเอาไม่เว้นเนี่ยตะยอนโลชอกตัวตื้อเลยตื้อเลยเนาะดอจันโนโลเลเมียจันผิดแท้ทีพี่รอชวาลูจิอ่ะตอเผ่งไม่ได้ดอจันโนอ่ะจอกโลเลเมียจันน่ะเงินบ้าเลยสู้อยู่ชวาลูจิโหฮอดโลไล่ตื้อเลยกว่าดอจันโนอยู่อ่ะตะเนเจ้าปู่ปู่จ้านนั่นล่ะเลยกว่าชวาเล่มาเลยเตยชอกตันโลโลคุ้ยอูตันโลโลอ่ะญาญเลโลจ้าเลยกว่าเสียชอกว่าเลยกว่างาโลอ่ะงาโลว่าโหเอซีชาซาจินน่ะกว่าเฮ้ยอ
တော့ရယူရနဲ့ပူဇော်ပသာဖို့ဆိုထည့်ရတာတမျိုးတောပံတောင်ပံနေပသာဖို့ဆိုထည့်ရတာတမျိုးခေါ်စာပြဖို့ဆိုထည့်ရတာတမျိုးရည်ပူဇော်ဖို့ဆိုထည့်ရတာတမျိုးဟာရှိတယ်များပတ်စံရတယ်များအကုန်သူ့နဲ့ထည့်လိုက်ရတာပဲကွာဘာတော့ဒီရွာမှာနေချင်းစိတ်တော့မရှိတော့ပါဘူးကွာထွက်တောင်ပြေးချင်တာပဲဟာမင်းဒီရက်ထွက်ပြီးတော့မင်းဖယ်သွားနိုင်မှာမလို့လေရွာလူကြီးပြောတော့ဖြစ်နေပြီကွာတော့ကျတော့တနေ့ချက်ပို့ဖို့ပြီးစိုးလာပြီကိုလေးရောဟင်ဦးသိန်းရှင်တရားရားဖက်မူးပြီးတော့ရွာထဲမှာရှောက်သွားနေတာရွာထဲနေစကားပြောနေရတယ်တက်တော့သွားတယ်အဲ့ဒါဖြစ်လာတယ်အေးကွာအခုတော့အဲ့ဒီကိစ္စအတော်ထူးဆန်းနေတယ်ကိုသိန်းရှင်နဲ့ပတ်တယ်လို့သူမိမမကျန်းတော့ကိုသွားမေးတော့လေသူနဲ့စကားများပြီးအိမ်မောမောင်းချလိုက်တယ်ဟုတ်ကဲ့ဟုတ်ရလားဦးလေးရောဟာအတိအကျတော့ငါမပြောနိုင်ပါဘူးလေကွာဟာကိုမဖုန်းကြီးတို့ကြွလာတယ်။ကျတော့ရပြီ။ကျခင်အရှင်မြတ်ကြွလာပြီကြွလာ။တို့စမားပွဲဆိုင်ညံ။ဘုဆင်းကိုဘေးပြတ်သွားမှာ။ဘယ်မှမပြန်ပါဘူးဦးအောင်ရဲ့ဒီရွာကိုပဲပြင်လာတာဦးစင်းလေးကိုဒီရွာမှာပြင်းသွန်ခံပြီးတာနာပြုတ်ပဲကျုပ်ပြင်လာတာဗျာဒီရွာမှာတာနာပြုတ်အတွက်ဒီဦးစင်းပြင်လာဟုတ်လားဟုတ်တယ်ဦးစင်းလေးကဒီရွာမှာတာနာပြစ်မှာဦးစင်းရဲ့ဘွယ်နာမည်ကဥတော်ပိတာဝန္တာထမြတ်မုံရဲ့အရှင်ဘုရားဒီလိုရွာဟာအံပဒံဝေးလံခေါင်းပါပါဗျာရွာသူရွာသားတွေကလည်းအတ္တမနမဗုဒ္ဓတာနေပါပြီတော့ဖယားမှတရားမှလည်းမသိပါဘူးခင်ဗျာအလူကံပုဂ္ဂိုလ်ကလည်းမရှိလူဝတ်တန်းမှလည်းမသိပါဘူးခင်ဗျာဒါကြောင့်တပည့်တော်ရွာမှရှိတဲ့ရွာသူရွာသားတွေကိုအယူဝါဒမှန်ကန်အောင်တရားရည်တက်ကြွေးပြီးတော့အဲဆုံးမပြည့်ပြင်ပြီးတော့ဘုရားဗျာဗုဒ္ဓံတရဏံကိစ္ဆာမိကမ္မံတရဏံကိစ္ဆာမိတံကံတရဏံကိစ္ဆာမိဖယားတရားတန်ခါဆိုတာလောကမှာအမျက်ဆုံးယရဏသုံးပါးပဲတခါကြီးဗုဒ္ဓဘုရားရှင်ရဲ့တရားတော်ကိုနာကြားမိတဲ့သူရှင်တဲ့ကတောကမိတယ်ရင်းအေးပြီးတော့အလိုလိုကြီးညိုတရားစီဖြစ်လာပါလိမ့်မယ်တခါကြီးတခါကြီးရောမှာရှိတဲ့ရွာသူရွာသားတွေကိုတရဏဂုံသုံးပါးကိုစောက်တည်တက်လာအောင်ကံကံအကျိုးကိုယုံကြည်တော့မာပါတိလာကိုလည်းမိမိတို့ရဲ့ခါဝတ်ပစိုးကဲ့သို့မြဲမြံစွာဆောင်ထိတ်တက်လာအောင်လွယ်မှနေတဲ့အယူဝါဒတွေကိုလည်းမှန်ကန်တက်မှတ်လာအောင်မြတ်စွာဘုရားရှင်ဟောကြားတော်မူခဲ့တဲ့တရားတော်ကိုဥစဉ်ကတစ်ဆင့်ပြန်လဲဟောကြားပြီးတော့တုံတင်ဆုံးမပေးပါမယ်တခါကြီးကျေးဇူးကြည်လာပါကျွာလူတွေပေါ့ညောင်းတော့တော့
ยัวมามันนี่นะว่าตะคุกๆลงมาผิดต่อเลยอุ๊ยเหรอจรุยัวโกตาลาปิ้วยောက်ละอุเซนนี่โกจรุยัวหลุตลอดเมี้ยๆกะจีนยงงะอยู่อ่ะอืมเอ้อล่ะพุทธะရှင်เนาะเมี้ยเตียรอโกตีกุญญะหลุโบกว่ะอะกุโซยินจรุยัวเนี่ยมา တချို့အင်းလေးတွေမှာဆိုရင်ဖရာရှင်လေးနဲ့ဗုဒ္ဓရှင်တို့တော်လေးနဲ့ရှင်တို့တော်မတတ်နိုင်တဲ့လူတွေဆိုရင်ဖရာပကြီးကားလေးကိုကိုယ်ဝယ်ကုန်ရပြီအဲလူမျိုးတစ်မျိုးရဲ့အဓိကအကျဆုံးကယဉ်ကျေးမှုပဲအဲလိုယဉ်ကျေးမှုဆိုတာကလည်းဗုဒ္ဓတရားတော်ကိုနားကြားဖို့လိုတယ်အဲဗုဒ္ဓတရားတော်မှမနာကြားဘူးဆိုရင်တော့အတွေ့အခေါ်မှာအယူအဆမှနဲ့ကိုယ်ဝယ်မှုတွေပါမှကုန်တတ်တယ် ဦးလျောင်းကျုပ်တို့ရွာမှာဦးဇနီးသတင်းသုံးဖို့အတွက်ခုံညောင်းတစ်ချောင်းတော့ရှိတင်တယ်ဗျမင်းပြောတာမှန်တယ်တို့ရွာကလည်းတိုင်းပြည်ရဲ့နေဆွေနေပြားမှာရှိတဲ့ရွာလေးတွေပါဆိုတော့လာမန်းဆက်သွေးရဲ့လည်းမကောင်းလူသူရောက်ပေါက်ကလည်းနေပါတို့ရွာမှာရှိတဲ့လူတွေကလည်းဖားရှာငါးရှာနဲ့မုတ်ဆိုးအလုံးနဲ့အသက်မိုးဝါညောင်းပြုတ်နေတာဆိုတော့ရွာမှာရှိတဲ့လူတွေကဆင်းရဲတယ်ကွာဖုန်ကြီးကြောင
lo sia lo ni bu twet chao tin ngan ni sao me lo ngan ni sin sa tha le kaw na mu u li yaw ya phong chao ma sao nai ni ke ya chao tin ngan ni sao do u sin li le tanin tong lo ya da bo chan naw le twet nai da lo tu ma me u li yaw ya e kwe ta du kwe ta du ta du du ywa li ya le buddha ba da ma pyan bwa li le ni ya ywa ma shi de lu li ya le a ti myin buddha ne ba do ကုသူနဲ့အကုသူကိုယ်ကိုယ်ပြပြမသိသေးဘူးကွ။ဦးစင်းလေးတရားပြမှာပဲ။ကုသူနဲ့အကုသူကိုယ်ကိုယ်ပြပြတိလာကြမှာ။ဆမ်မိုင်းဒီချင်ကြီးကျွန်တော်အောင်ကုပေးတာ။အိုက်ချိုင်ထဲမှာသမင်းနေဟင်းနေပါတယ်။ဒီချိုင်ထဲကသမင်းနေဟင်းနေဘူး။ကျုပ်တို့ရွာကိုရောက်နေတဲ့ဖုန်ကြီးစားဖို့တော့ပေးတာ။ရှင်။ဆရာမကြီးပြမှာစားရည်ဖုန်းကြီးရေးစီးတဲ့စီကိုမသွားအောင်ဖုန်းကြီးနဲ့မပတ်သက်ရဘူးဆိုပြီးတော့တိတ်စားရှင်ရောတော်တော်ရှာရှိပါဒီချိန်လေးကထမင်းနေဟင်းနေရိုးရိုးထမင်းနေဟင်းနေမှဖို့ကျုပ်အပင်းထည့်ထားဒီချိန်လေးကထမင်းနေဟင်းနေကိုဖုန်းကြီးစားလိုက်လို့ရှိရင်ကျမတို့ဘောပေါက်ပါကြီးဆံမကြီးဖုန်းကြီးစီကိုဒီကြိုက်ရအောင်ပို့ပြီးဖတ်မယ်မေရွာလူတွေအရှင်ငါရှိအာဟိုတချင်းနဲ့မလာတော့ပါလားအာရနဲ့ဟိုဖုန်းကြီးရှိတယ်တော့တရားလေးနာလိုက်အလူအဒန်းလေးလှုပ်လိုက်ဒီဖုန်းကြီးကိုရွာမှာကြာကြာမနေနိုင်အောင်တော့မှကျတော့တယ်။ဘောဆုံးတဲ့လက်ထဲမှာလည်းကြာချင်တယ်ပြသွားမလို့။ဟော။ဘုံကြီးဆုံးသွားကြမလို့။ဘုံကြီးကိုဆုံးသွားကြမလို့။ဆရာမကြီးတော်ကျန်တော့ကိုလည်းကတ်ခိုင်းလာ။တော်ကျန်တော့ကိုလည်းကတ်ခိုင်းလာ။ဟော။そうだったんだよ、なかなかよね。どうじゃろあ、くろじゃろれ。あるたんに抜たね。ဆာမိုင်းပါတယ်မပေါ်ခဲ့လားရှင်ကကြောက်ခိုင်းတော့လို့ပြော
阿开呐，没办法，阿开那么好阿爸，为啥没耶？这么多的人嘛哩，亏我姐被逼好你了，这么叫你变命的了吧？亏我姐，这命难寻到不？这么不巴不亚心的事嘛耶？这么叫路啊？这么生病的，天天没有一天的了吧？就看那我老婆阿开老心，就不如阿爹背着人走，心对了，心。 郭德水，郭德水，我操！出来！小周，出开路标呢？真的？你为我把开路？现在我没空了，走。 就开那回事了哇！我把路给他买了，真多。就多少碰你的把下，他的碰你一万嘛没你那样，一万你毛头不要没。真多耶！碰你一万嘛，多少都得等走你了，你有把那些笔录耶？ 俺把路毛头皮了，俺里碰你一万嘛，信你了，就拉拉不背的，就俺路的，就用一根麦搞家的，俺里碰你是我大，这下里拿来。 我话里路来，地下里路来，俺碰你一万嘛，心里留心，这样就都开要多了，心就开那待那路三嘛。对吧，站住爷，对吧，俺路不方便。啊！ Thank you.
ပစ္စာလေးပါမြတ်တရားကိုပိုင်းခြားထင်ထင်သိမြင်တော်မူသောမြတ်စွာဘုရားဖျားမရှိတရားမသိတန်ခါမသိသောတပည့်တော်မှာတို့ရွာလေးတွင်မိစ္ဆာဒိဋ္ဌိအယူဝါဒများပပျောက်၍တရားစစ်တရားမှန်များအများဆုံးထုံးကားရပါလိုသည်ရှင်ဘုရား ကျောင်းလေးဘုန်းကြီးမောင်းထုတ်ရှင်ဘာဖြစ်လို့ခုမောင်းမထုတ်လဲ ငါနေထုတ်ပါလေကျန်တော့ဟာဘုန်းကြီးကပြည်ကသမားတွေနဲ့ပြည်ဆုံးတော့ငါအနားတော်ကတ်လို့မရဘူးတိတ်ဆန်းရှင်အုံးမကြလို့အခုချက်ချင်းတော်ပြီးဘုန်းကြီးကိုမောင်းထုတ်ငါမောင်းမထုတ်ပြနေတဲ့ကျန်တော့ဟာ ลาดิเอ๊ะลาดิเอ๊ะเฮ้ยมิซูบาเปล่ะเสี่ยมาอีโตจังเนาะเลเวนเนี่ยแกอ่ะเนาะเลลงอ่ะแล้วปิ้วโหลชาเอ๊ะอ่ะแล้วถั่วโหลสิโดโซเป้โดจังเราไม่รู้อะไรเป็นเนี่ยล่ะไม่รู้แล้วไม่มีอ่ะกูเลเวนเนี่ยแกอ่ะอ๋อจริงๆเลยอ๋อนี่แหละจ่ายเสี่ยมาอีเตือนตัวเลยไม่แก้หรอกสิจะมาแล้วเจ้าโหลถั่วปีล่ะล่ะ ดาสุนะซอดิเกซเอาหลอมาโหลเลยบ้ามาปะตันเลยยัวมายกนี่เลยเสียรอลิ้วเปลี่ยนนะนี่ยังได้ซอดิมาชิเจซุติมาเลยจ่ายเสียมาอีเตนวาเลยเมเปลี่ยนหลอกไปชิเจซุติมาเลยจ่ายเสียมาอีเตนวาเลยเมเปลี่ยนหลอกไปชิ ဒီလောက်ထိကောင်းမှာじゃမနေပြအဖြစ်မှန်ကိုပြောပြမှာကယ်လို့ရမှာပေါ့
ตีอ่ะอุเซนเลยอ่ะโหมาจันทร์นึกเก็บหูด้วยมาซู้ไปอ่ะลาเปียวหลุไล่ล่ะครับเข้าไปเสียมาอีโหเสียมาอีเลยไม่ညက်ขึ้นเนี่ยล่ะดิจม้าไม่จี้ไอ้ตัวหลุหลุจี้ตัวไปจ้องจักให้ล่ะบาชิงกำมาจี้หลุบดุก็เลยไปညက်ตาหรอไม่รู้เสียมาเลยจ้องๆๆใต้ชวยสุดแล้วก่อนบ่หึโหมาจันทร์นึก กูเต้ยชวยเนี่ยเค้าเนี่ยสึกาเนี่ยหลูกูเต้ยชวยกูไอ้หมอมาหมองชะไล่ไปสู้อะกูไอ้หมอเปลี่ยนย่องนี่ล่ะกูก็เราไม่ทู้หรอกจุ๊อ้าลงอมันตันขึ้นเดียวบาเลยจุ๊เหยาจ้ากูเต้ยชวยจุ๊เหยปัญญาเลย เป็นเทราเลยเจ้าจ๋อซาไปแล้วตีแค่ล่ะวะเจ้ายัวเรียหลูดิตีโลษิญจุกกูอจีอญอเป็ดมาซูโลกูเต็งชวยเฮ้อะลองจุกเฮ็ดเฉินเฮ้มาเปี่ยวไปตุ้ยเฮ้วุ่นญิงจุกค้านซาแก่ล่ะวะ ยอมยอมในเรื่องพงษ์นี้อยู่เลยกูเต้นชวนเจ้าเมาท้องใครแก่หนาบ้างเจ้ากูเต้นชวนเจ้าใครหนาวไม่รู้เพ่เนี่ยเจ้ากูอาแกมีกูรู้เลยเป็นเนี่ยตาอุเซนบูดาพยาชินตาเราดีละตมารีเนี่ยปีสุนเนี่ยยันเราเลย กูที่เลี้ยงจู้ลงมาสู้ท่านอนาเราเกลือไม่เอาบูดกระมังนี้กระมังจิ๋วพยาเสียนเล็ดเด็ดโดนลงมาไม่ใช่เด็กจีนเวรีอันเป่าพ้าแกจู่ยี่อาพี่เอ็มดามมาชมหมดลับปากเลยสิ่งใดก็เอ็มดามมาเกาจีอยู่มาเลยต้องนาดีสูเรปรับไปมาเดียวจัง ชิดมีตรงนี้เต็งหาอารมณ์เด็กที่มีหนุ่มเรียนอัตวัลเลสโซ่ชั่งมีสมัยอารมณ์เย่ยี่จีตาดนาโก้สักขันที่นั่นลูกค่ะแต่มีตรงนี้แบบพี่เลยเจ้าตัวอะไรเสียดกันชาวเซนปาร์ดเด็กที่ดีฮะกับบ้าบ้องยาสวากูมีนายเลสวาลีชิมารู้เย่ขันอากูมา อวิชชาเตียรีทาวระตัววานี่อ๋อโจซาอย่างอารมณ์เย่ยี่จีตาดนาตีจังอ๋อไข่เมียอ๋อชิดมีตรงนี้โจซาบะสั่งชักเสียชาบะเสียดกันยี่จีตาดนาตีจังไข่เนี่ยตรงนี้อัตนาเชื่อมโยกกากวยสั่งชักบะเก๋เก๋เก๋ตมีตรงนี้น่าไรบ้าง เสียดกินเอาสุกไว้ก่อนย้อนยันมีอาจารย์เราเสียดูจิ้มเลยเฮียมาคุณเนี่ยมีลูกผู้ชุดเด็กได้ไหมมาเอเจนตายาผู้ชี้เอง เอเจนตายาหน้าเจ้ามาเปียตะโคตะเมียอย่างอ่ะเกินเวรีปงกันคัดจั่วเมดุไม่ใช่เจ้ามาเปียก้องลีจั่วก้องลีจั่วอำมาจี้เอาบ่าแม่นชอบเต็นเนี่ยสิดีโหมันละบ่า
ရှင်မင်းတရားကြီးကတိုင်းပြည်ကိုမင်းကျင်တရားဆယ်ပါးနဲ့အညီအုပ်ချုပ်တော်မူတာကြောင့်တိုင်းပြည်မှာဆန်ရစဘာများပေါ်ကျော်ဝါလာပြီအေးချမ်းတာယာမှုရှိကြောင်းပါဗျာဒါတို့ဒါတို့ဒါတို့ကျုပ်တို့ဟာမြတ်စွာဘုရားရှင်ပွင့်တော်မူတဲ့ကာလမှာလူရဲ့လူလာဖြစ်ရတာအင်မတန်ကံကောင်းကြပြီ တိုင်းပြည်အေးချမ်းတာယာတွေဆိုတာကလေမြတ်စွာဘုရားရှင်ရဲ့တရားတော်အတိုင်းပြည်သူပြည်သားတွေကငါးပါးသီလကိုခါဖို့ပစိုးခဲ့သူမြဲမြံကြတယ်အဲ့တော့အမတ်ကြီးတို့စစ်သူကြီးမင်းတို့လေငါးပါးသီလကိုခါဖို့ပစိုးခဲ့သူလုံခြုံခိုင်မြဲအောင်စောင့်ထင်းကြတယ်မာနာအမေမေတော်များတိုင်းပါ ရှိပါဒိဋ္ဌိဆရာတခင်အဲငါတို့ရဲ့ဒီကြည့်တာမိမိတခင်လက်လာပါအာမနဲ့တနေ့တခြားဆိုးဆိုးဝါးဝါးကိုဖြစ်လာတယ်အဲဒါဘာကြောင့်လဲဆိုတော့လူတွေကိုဖျားယောင်းသွေးဆောင်တရားဟောနေတဲ့ရှင်ကြီးဂေါရမယဟန်ကြောင့်ပဲဆရာတခင်ကျွန်တော်မြို့မှာဗာမျက်ဆောင်ရပေးရမယ်အဲ သမီးတုံတရီကယဟန်ကြီးဂေါရမယေဂုံတိတ်ခါကြဆဲအောင်နှီးမျိုးစုံနဲ့လောက်ရမယ်ငါတို့အရေးကြီးတွေရဲ့ဂုံတိတ်ခါမြင်မအောင်ဆောင်ရွက်ရပြီပြီဗျာတုံတရီတင့်ရဲ့အစွမ်းအစာကိုငါဆရာယုံကြည်တယ်ယနေ့မှစပြီးတော့ယဟန်ကြီးဂေါရမယေဂုံတိတ်ခါကြဆဲအောင်တင့်လုပ်ပြီတော့ဗျာစိတ်ချပါဆရာတခင် ရှိတဲ့ဇေတဝန်เจ้าတော်တော်တရားဝဲရပြီးသွားပြီအဘောက်လည်းဝေရပြန်လာတာဟောအဘရဲ့အကျွန်ုပ်ကလေတရားနာဖို့သွားတာမဟုတ်တာတရားနာဖို့သွားတာမဟုတ်ဘာပါလို့မှာတော့အိမ်မလို့ဟဲ့တုံးလေးဇေတဝန်เจ้าတော်ဆိုတာဖះရှင်နဲ့ယဟန်တန်ကားတော်တွေတရင်တုံးနဲ့နေရလေကြီးကဘာကိစ္စသွားပြီးမှာတော့အကျွန်ုပ်ကိုရှင်ကြီးဂေါရမခေါ်ထားလို့ ဘယ်နဲ့ပြန်လာလဲရှင်ကြီးဂေါရမခေါ်လို့ရှင်ကြီးဂေါရမနဲ့အိပ်ပြန်လာတာဟာတုံးလေးဘယ်လိုလဲမပြောပါနဲ့သင်ငရဲကြနေမယ်အပယ်ကြနေမယ်ဖယားရှင်ကတဏှာကိုအပိမ့်ပန်ပယ်တတ်ထားတာမိမတွေမာတုကာမတွေနဲ့ကင်းအောင်နေတာအသင်မယောရင်လဲနေဖို့နောက်နေ့တွေကြရင်လဲလीနေတိုင်းနေတိုင်း
ลาไอ้อ้อมมาอ๋ออะคุกเกษาโหลดิตู้มาไม่ติเซนแน่เนาะ ตรงนี้เปล่าห้องเนี่ยห้องเนี่ยตะลาไม่ติ เดี๋ยวจะไม่เจอแบบเราไหมถ้าเราไม่เล่าเราเยอะซะตัดตัวอะไรไม่ติดกูเนาะเข้าป่าดอพยาศิษย์ตะเรียนต้องเนี่ยเสียดวงเงินเจ้าหน้ามาหมาดีอาถรรพ์โหลาผิดท่าเด้อลูกจะมาเนี่ยเอ๊ะเนี่ยจะมามีเข้าป่าเนี่ยอาญาโหลอ๋อนี่อ๋อนี่อ๋อนี่อาจารย์เจ้าตะบีมาต้องตะเรียยะหันนี้ก็ธรรมตะเรียนต้องเนี่ย ဒီဇစ်တဝင်းကြောင်းသားမှာသိတယ်ဆိုတော့ယဟန်ကြီးဂေါရမနဲ့သူ့ရဲ့တပည့်သားတန်ဃာတွေရဲ့လက်ချက်ပဲဖြစ်ရမယ်ဗျဖြစ်ရမယ်ဒီတာကီဝင်းမျိုးယဟန်ကြီးကတိလာလည်းမရှိဘူးတိတ်ခါလည်းမရှိဘူးမမြတ်တဲ့မေထုံအမှုကိုပြုတယ်သူများတွေရဲ့အသက်ကိုလည်းတတ်တယ်ကျုပ်တပည့်မာတွေတုံတွေအတွက် เจ้าติเกษาโหมจินนะภูเปียเจ้ามจินนะภูปะเตระนี่โกตระมินิทังจกโกไรวินพี่ช่องยีเสียยีบาเจ้าเกษาฉิหลูงาโกรอแม่เยฉิรอมาคะซาเยวะหลูมันละบะพี่อจนุอิตะพี่มาต่งตะรีหาเสดวินจ้องอนามาเปี่ยวบาหลู อี้เสียยีเสดวงจ้องหนอสู่ล่ะเมษวาพญาศิเนตังฆาโรเมียตะรีต้งเนี่ยเนี่ยมาหุล่ะกว่ามินจิจุหุไต้หมั่นยาโหชอกติงยามะสู่ยานนี่กอรมะเนี่ยจุตะบีมาต้งตะรีโหตะเนี่ยจาโลไม่ก้าวมาวุมินจิจาโลไม่ก้าวมาอี้เสียยีอ่ะ ဘာသတင်းနဲ့များကြားလို့လဲမင်းကြီးကျုပ်တပည့်မှာတုံတရီဟာညညယဟန်ကြီးဂေါရမရဲ့တရားပွဲပြီးတယ်ပြီးတယ်ဇေတဝင်ကျောင်းထဲမှာတွေ့ပြီးယဟန်ကြီးဂေါရမနဲ့အတူတူအိတ်တယ်နန်းနဲ့မိုးတောက်အလင်းရောက်ခါနီးမှာဇေတဝင်ကျောင်းထဲကထွက်လာတာကိုသိသူတွေကြားသူတွေမြင်သူတွေရှိနေပြီပါဒါကြောင့်ကျုပ်တပည့်မှာတုံတရီဟာ ဇေတဝင်เจ้าနီးမှာရှိကိုရှိရမယ်လို့ကြုတ်ပြောတာအကြီးဆရာကြီးစကားကိုစင်စင်ချင်းချင်းပြောပါမြတ်စွာဘုရားရှင်ဟာကိလေသာအတောကုန်ခန်းနေတဲ့ပုဂ္ဂိုလ်အသင်မဟုတ်တာတွေကိုမပြောနဲ့ဘယ်တော့မှရှာပါနဲ့ကျွန်တော်ရဲ့ရှောက်တင်ချက်မှန်မှန်ကိုဇေတဝင်เจ้าနီးမှာရှာကြည့်ပါ ကောင်းပြီလေငါကိုယ်တော်မြတ်ရဲမက်တွေလှုပ်ပြီးတော့ရှာချိခိုင်းလိုက်ခြေစူးကြီးလာပါတယ်မင်းကြီးခြေစူးကြီးလာပါတယ်အမကြီးတို့မြတ်စွာဘုရားရှင်တရင်ပုံတော်မူ ဒီတော်ကျောင်းတော်ကြီးမှာတုံတရီပြပိုက်မှအသက်ခံရတာဟာဘုရားရှင်နဲ့တန်ဃာတော်များကတတ်တယ်လို့အရေးစရာကြီးကကြုတ်ကိုလာလျှောက်တယ်။မကြီးတို့ဘယ်လိုယူဆကြသလဲ။အဖြစ်နေမှာဘုရှင်မကြီး။ဂေါတမဘုရားရှင်ကကာမဂုဏ်ရောတဏှာကိုပါအပြေးပိုင်ပယ်တတ်ပြီးတာပါဗျာ။ နောက်တစ်ခုကဘုရားရှင်ဟာဇေတဝန်ကျောင်းတော်အတွင်းမှာတုံတရီပြပိုက်မှနေညစဉ်ညတိုင်းကာမဂုဏ်ခံစားတယ်လို့ကျုပ်ကိုလျှောက်တင်ပြန်တယ်။မှန်လားပါ။အကြီးကြီးဆရာကြီးတွေကဂေါရမဘုရားရှင်ကိုအကြီးညိုပြအောင်
ဆုံးကြံပြီးဖန်ပြီးတာဖြစ်ပါလိမ့်မယ်ဖေ။ဟုတ်ပြီ။တုံတရီပြပိုက်မှပြီးတတ်တယ်တရားခံ။အမြန်ဆုံးရှာဖို့ဝတ်တော်မှာ။မှန်လားဗျ။တုံတရီပြပိုက်မှကိုတတ်တယ်တရားခံ။အမြန်ဆုံးဖော်ထုတ်ပေးပါမယ်။မကောင်းမှုဆိုတာစိတ်ကွယ်မှုရှိပါဘူး။မကောင်းတာလုပ်တဲ့လူဟန်သမားဟာကြာကြာရှောင်တင်းလို့မရပါဘူးရှင်။ကောင်းလို့ကြောက်လို့ရှောင်ရတယ်။အာကြောက်လို့ရောပြီမပြောနဲ့လေ။တုံးတရီဟိုတက်တော့အသေးတော့ကြောင်နေအောင်အတူတူပဲလေ။အသေးသွေးလို့သွေးတဲ့နေနဲ့ရှောင်ပြောမနေနဲ့နော်။ကျိုးစုတဲ့ကောင်ကသွေးစုတဲ့မှာကိုလှုပ်ရင်ခံရတယ်ဗျာ။အသေးမစမ်းပိုက်ထား။မပိုက်ရနိုင်ဘူးဗျာ။ဟဲ့ရဆန်အဲ့ရည်ကြီးနေအောင်သင်တို့နှစ်ယောက်ကတုံတရီပြပိုက်မကိုတတ်တယ်ဆိုတာအမှန်တိုင်းဝန်ခံစမ်းငါကိုတော့အမဲရှိနေတယ်သင်တို့အမှန်တိုင်းဝန်ခံကျောက်တို့တင်ယောက်တတ်တာအရှင်ကြီးတုံးတရီပြပိုက်မကိုတတ်ပြီးတော့ဘာဖြစ်လို့ဘုရားရှင်ရဲ့ဇေတုံကိုကြောင်းတဲ့အင်းကြီးမှာတွားထားရတာလို့အမှန်တိုင်းရှောက်တယ်တော့လိန်လီလက်ဖြားပြီးရှောက်တယ်လို့ကတော့ဇွေ90မျိုး90မိလောင်တိုက်တွင်းပြမှာမလာပါမင်းကြီးသူ့တို့ကိုဒိဋ္ဌိဆရာသခင်ကအတပြပေးပြီးတော့တုံတရီကိုတတ်ခိုင်းလို့တတ်မိပါတယ်မင်းကြီးတို့ဒိဋ္ဌိစရာရစေတူရောင်းကြည့်နေတုံတရီရောင်းတော့တည့်ရမယ်ဆိုပြီးသူ့ကိုတော့တည့်ထားပါအရှင်မင်းကြီးစရာသင်ဘာညင်းချက်ထုတ်ချင်သေးလဲမင်္ဂလာပါအရှင်မင်းကျွန်တော်ဒီတို့ညမင်းဆိုဝင်တော့ဘာဖြစ်လို့အဲ့လိုလုပ်ရလဲအကျွန်ုပ်တို့အရေးကြီးသာသနာမေးမိပြီးဒိဋ္ဌိအယူဝါဒတွေပျောက်ွယ်သွားမှဆိုးရွံ့ပါသဖြင့်ရှင်ကြီးဂေါရမယဟန်ကိုအတုမိခြင်းဖြစ်ပါတယ်။မြတ်စွာဘုရားရှင်ကိုအဲ့ဒီလိုအတုတော့သင်နိုင်မနိုင်တော့ပါဘူး။ဘသူနိုင်သွားလဲ။ယဟန်ကြီးဂေါရမကနိုင်သွားကြောင်းအရေးရှင်ကြီးမကောင်းမှုဆိုတာစိတ်ကြွရမှာရှိတယ်။ဘုရားရှင်ကိုစော်ကားတဲ့အတွက်သင်တို့ပြန်ခံရ။သင်တို့အားလုံးကိုကျွန်ုပ်ကိုယ်တိုင်အပြစ်ဒဏ်စီရင်တော်မူမယ်။မင်္ဂလာပါ။အရှင်မင်းကြီးပေးတဲ့အပြစ်ကျွန်တော်မျိုးကြီးတို့ခံယူဖို့အဆင်နဲ့ဘုရားဘုရားရှင်မိစ္ဆာဒိဋ္ဌိဘလုံးပဲအာပြန်အာပြန်နောက်ဆုံးမှာမဟာကရုဏာရှင်ဖြစ်တယ်ဘုရားဘုရားရှင်ကအနိုင်ရရှိခဲ့တာလေဓမ္မကြီးကမတိနားမလဲတောသူတောင်သားတွေအဲ့ဒီမိစ္ဆာဒိဋ္ဌိအယူဝါဒကိုကိုယ်ခိုင်းတာအယံကိုပြစ်ကြည့်တယ်ရှိပြစ္ဆုတ်ပံတော့လည်းအကျိုးမရှိ။နောင်တန်တရားတော့လည်းအကျိုးမရှိ။အဲ့ဒီမိစ္ဆာဒိဋ္ဌိအယူဝါဒတွေမကောင်းတဲ့အောင်လန်းအတတ်ပညာဒီကနေ့ကစာစွန့်လွတ်လိုက်တော့တယ就这边有这边有
ทำมาพี่เพียร์ดีนี้ดีเฉยสามีแต่พี่รู้แต่ทำไมเอาแล้วพี่เนี่ยอาลูกเสียงเดียวลูกวายเพียร์ไม่สาอายุวาระอุศลบี Thank you.